တနင်္လာတိုင်းဒေသကြီးလောင်လုံးမြို့နယ်ညောပင်ကျွာနယ်အောက်ကျောက်ဘုတ်ကျွာထဲစစ်ကြောင်းထုတ်လာတဲ့စစ်ကောင်စီတပ်ရဲ့မီရှိုဖျက်ဆီးမှုကြောင့်ဒေသခံနေတရ50နီးပါးမီလောင်ဖျက်ဆီးခဲ့တယ်လို့လူငယ်တအုပ်ကလည်းပြတ်တက်သွားခဲ့တယ်လို့ဒေသခံကတာလွန်တိုင်းကိုပြောပါတယ်။တဲ့ရန်တရားကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာပြီးခဲ့တဲ့မတ်လ22ရက်နေ့ကညောပင်ကျွာထဲကိုကုန်လမ်းရှည်လ
20 ရွာကိုခမဲကိုလည်းတနက်နဲ့ပြတ်သက်သွားခဲ့တာပါစစ်ကောင်စီတပ်ရဲ့မိရှုဖြက်စီမှုကြောင့်ညောပင်ကျွာမှာနေအိမ်150မိလောင်ပျက်စီးခဲ့တယ်လို့အောက်ကြဝတ်ကျွာမှာလည်းနေအိမ်900မိလောင်ပျက်စီးခဲ့ပါတယ်စစ်ကောင်စီတပ်မိရှုမှုကြောင့်ဒေသခံ1000နီးပါးထွက်ပြေးတိမ်းရှောင်ခဲ့ရပြီးစစ်ကောင်စီစစ်ကြောင်းပြန်ထွက်သွားတဲ့အတွက်ကျွာရဲ့အတွင်ပြန်လည်ဝင်ရောက်ကြပြီမဲ့နေထိုင်မှုအခက်အခဲတွေဖ
ီတက်ကကြွေရတွေလှည့်ပြီးစစ်ကြောင်းထိုးနေတယ်လို့မတ်လ20ရက်နေ့နဲ့21ရက်နေ့နှစ်ရက်အတွဲနေအိမ်180နီးပါးမိရှုဖျက်ဆီးထားပါတယ်။သုတေသနအဖွဲ့တစ်ခုဖြစ်တဲ့ Southern Monitor ရဲ့ထုတ်ပြန်ချက်အရတနင်္လာနေ့တိုင်းဒေသကြီးမှာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်တာကာလအတွင်းနေအိမ်400ကျော်မိရှုဖျက်ဆီးခံထားရတယ်လို့ပြီးခဲ့တဲ့မတ်လ4ရက်နေ့မှာထုတ်ပြန်ထားပါတယ်။